လာတော့မွန်ယိုရဆိုတင်တောင်းတာရှိရလေအဲဘသူကညာကိုတင်တောင်းမလဲပါတင်တောင်းရင်အစုံပါတယ်မသိဘူးမြေတွေရောရွှေတွေရောဘာညာပတ်မှာပေါ့ယိုရရှိရမွန်ယိုရရှိရအဲ့လိုမျိုးလေးရောအဲ့တော့နည်းနည်းတော့စိတ်ဝင်စားတယ်ယူတဲ့ယောက်ျားတင်အောင်တင်တောင်းမယ်အိတ်ပွဲလောက်ကိုလောက်ရမယ်မင်္ဂလာဆောင်ပြေရောအရင်ဆုံးမဆောင်ရင်တင်တောင်းတဲ့ပွဲကတပွဲလောက်ရမယ်မင်္ဂလာတစ်ခါဆောင်မယ်တင်နာတစ်ခါမျိုးစုံပေါ်ရှိမှာရောမဆောင်ဘူးတော့မသိအဲမသိဘူး၅ပွဲလောက်လုံးပြမလားမသိစလာပါပါရှင်ဒီနေ့ကတော့တီတာတာပေါ့နော်စိတ်ရှည်ရတနာဆိုင်ရဲ့အာလေးဆိုင်မြောက်ပေါ့နော်အဲဆိုင်သိပွင့်ပွဲ Grand Opening ပွဲပါအတိအားလုံးတည်ကြတဲ့အတိုင်းပဲပေါ့နော်တီတာကတော့ဟိုလာနဲ့ညည်းတဲ့ light ဆေးတွေလွှင့်ရင်းနဲ့မှအဲခင်မင်းရင်းနှီးခဲ့တာပေါ့နော်အခုဒီလိုမျိုးတီတာရဲ့လေးဆိုင်မြောက်ဆိုင်ခွဲပွင့်ပွဲကြီးမှာအဲဖဲချုပ်ပြဖို့ပေါ့နော်တတိတရနဲ့ဖိတ်ခေါ်ပေးရတဲ့အရန်ကျေးဇူးတင်ပါတယ်လို့ပါတယ်ရွှေကြိုက်တယ်အဲပတ်စံတွေရလာပြီးမုတ်ဘိုးတွေရပြီးဆိုရင်အဲရွှေပဲလုတ်တယ်ရွှေပဲလုတ်တယ်ဟုတ်ရွှေလေးပဲလုတ်ထားတယ်ပြီးတော့မှကိုလိုချင်တဲ့ကားတို့မြေတို့အဲ့လိုမျိုးလေးပြန်ဝယ်ပါတယ်ဟုတ်အဲညာနေပြီတီတာပဲဆူတာရှင်းမှာတော့ဆူပြီးတော့ကားတစ်စီးဝယ်လိုက်တယ်အခုကနောက်ထပ်ထပ်ဆူထားတယ်အာမြေဝယ်ခြင်းလို့မရှိသေးမြေမရှိသေးဟုတ်အဲဟိုဟာဝလာတော့အဲဒီလိုမျိုးဟိုထပ်ပေါ့နော်အတုံးလေးရဲ့အဲ့လိုမျိုးလေးကိုကပြန်ပြီးကိုကဟိုတခြားဝယ်မှာဆိုတာလေတီတာမှာတော့ဝယ်လာအများအားဝယ်တယ်ပင်လာတခုတခြားဝယ်ကြရှင်ပြန်ပြီးတော့ရောင်းတယ်ရောင်းတဲ့ခါမှာဆိုလဲအချိန်မရွေး anytime ကြိုက်တဲ့ချိန်ဟိုလာရောင်းလို့ရတယ်တို့အဲ့လိုမျိုးအဆင်ပြေအောင်လုပ်ပေးရပေါ့ပြောမယ်ဆိုတီတာမှာဟိုလိုက်မပိုးတွေကိုစုထားတဲ့သဘောပေါ့နော်အဲရင်းနှီးတာပေါ့တိတ်တော့မရှိသေးပါဘူးဟိုတီတာသူတို့ဒီမှာအဲရ90အတွင်းတိန့်1000ပေးမှာလေငါသိမ်းမိုးဝယ်တာနဲ့ဒီနေ့ဆယ်ရက်နေ့ Grand Opening ပွဲမှာငါသိမ်းမိုးဝယ်တာနဲ့အဲသူတစ်ကက်တစ်ကစားပေါ့နော်အဲ့ဒီတိန့်တစ်ထောင်ပိုင်ဆိုင်ကိုတစ်ကက်တစ်စားပေးတယ်ဝီလာဖွင့်ပွဲရှိတာကိုမသိဘဲနဲ့အရှိမတပတ်လောက်ကြိုစောပြီးတော့ဝယ်လိုက်မိတယ်အဲ့တော့ဝီလာဒီနေ့နည်းနည်းနစ်နာသွားတယ်ပေါ့နော်ဝီလာဟိုမရလာဘူးတစ်ကက်တင်မရလာဘူးတိန့်တစ်ထောင်ပေါင်းမဲ့တစ်ကက်မရလာဘူးအမှဒီနေ့မှသာဝီလာဝယ်ခဲ့မယ်ဆိုရင်တစ်ကက်အများကြီးအဲ့တော့တိန့်တစ်ထောင်လည်းပေါင်းချင်ပေါင်းပါလိမ့်နော်အဲ့တော့နည်းနည်းလေးလိုသွားတယ်ပထမဆုံးရတဲ့အဲ့ဒီတော့ကတော့အရင်တော့စိန်တို့စိန်လက်စွတ်တို့လိုပါယတနာတွေဝယ်တာများတယ်နောက်ပိုင်းကျတော့အဲ့လိုစိန်တို့ကြောက်တို့ထက်ရွှေလေးကိုပို့ပြီးတော့ဟိုလှုပ်ဖြစ်တယ်ပေါ့နောက်ပြီးတော့ဟိုလားမဝတ်ဘူးရွှေတုံးလေးတွေအဲ့လိုမျိုးကြီးဆိုတာဒါပေမဲ့အများကြီးတော့မရှိသေးပါဘူးအများကြီးစူးစမ်းအောင်ပါပါလှုပ်ပေးတယ်အခုလှုပ်သမျှကတော့အမေအတွက်ကြီးပဲအမေပဲဝတ်တယ်ပေါ့ဟိုလာတိတ်မဝတ်ဘူးဝယ်မေးရဝယ်လာဝယ်ပေးထားလဲဟိုလာတိတ်မဝတ်ဖြစ်ဘူးကိုကြိုက်ဆုံးတစ်ခုနှစ်ခုလောက်ပဲဝတ်တာကျန်တာအမေပဲဝတ်တယ်အိမ်တော်ကြောင်ရတော့အဲ့ဒီပုံတော့ပါအဲမေးရတော့အိမ်တော်ကြောင်ပေးလိုက်မယ်မထင်ဘူးအဲတိတ်တော့မတွေးတာပါဒါပေမဲ့နည်းနည်းတော့မျောလင်းမိတာပေါ့နော်အားလုံးသိရတဲ့အတိုင်းဟောဟိုလာတော့မွန်ယိုရဆိုတင်တောင်းတာရှိရလေအဲဘသူကညာကိုတင်တောင်းမလဲပေါ့တင်တောင်းရင်အစုံပါတယ်မသိဘူးမြေတွေရောရွှေတွေရောဘာညာပတ်မှာပေါ့ရိုးရရှိရမွန်ရိုးရရှိရအဲ့လိုမျိုးလေးရောအဲ့ဒါတော့နည်းနည်းတော့စိတ်ဝင်စားတယ်ဘာလို့ယူတဲ့ယောက်ျားတင်အောင်တင်တောင်းမယ်အိတ်ပွဲလောက်ကိုလောက်ရမယ်မင်္ဂလာဆောင်ပြေရောအရင်ဆုံးမဆောင်ရင်တင်တောင်းတဲ့ပွဲကတပွဲလောက်ရမယ်မင်္ဂလာတစ်ခါဆောင်မယ်တင်နာတစ်ခါမျိုးစုံပေါ်ရှိမှာရောမဆောင်ဘူးတော့မသိအဲမသိဘူး၅ပွဲလောက်လုံးပြမလားမသိစလာပါဒီနေ့ကတော့အရင်ပြောတယ်ဒီနေ့ကဟိုလားလိုမျိုးဟိုဟာလေကိုကြီးနေတို့မမမိုးတို့ ਨੇ မမမိုး ਨੇ ကဒီနေ့မှပထမဆုံးစုံမှုတာဆိုတော့လေဟိုလားနုညာတတန်းချောက်မှာအမား ਨੇ မမမိုး ਨੇ ခုမှစုံတာကိုကြီးနေတို့ ਨੇ ကတော့ရှင်းမှာရွှေရှင်ကတကတရေကားဆိုတာရိုက်တော့စုံမှုပြီးသားပြီပေါ့နော်ဒါပေမဲ့ကိုရှင်းရတဲ့သဘောကြားတဲ့လေးစားတဲ့နုညာရှင်နေနဲ့ဖဲချိုးတူတူဖြစ်ရတာကြတော့အဲခုမှဒါပထမဆုံးပေါ့နော်ကိုကြီးနေတို့ ਨੇ ဆိုရင်အဲ့တော့တီရာအဲ့လိုမျိုးဖိတ်ခေါ်ပေးတာကိုလည်းကျေးဇူးရမ်းတင်ပါတယ်လို့ဝီလာကိုသတိရပေးရလဲကျေးဇူးရမ်းတင်ပါတယ်လို့အမအပြင်မှာတကယ်အရန်လာအဲ့လိုမျိုးလုံကအလှနှစ်ပြားမှလို့ပြောရမှာအဲ့လိုတင်စားကြရလေမောက်ဆိုရင်တကယ်လည်းအထဲရလို့ပဲအပြင်မှာပူလာတယ်အပြင်မှာပူလာတယ်တအားလာတအားရည်လေးနဲ့နုနုညံ့ညံ့လေးနဲ့ကြော်ရှင်းပြီးတော့စက်တည်ရှိရပေါ့အရန်သဘောကျပါတယ်လို့မမလို့လှမျိုးပေါ့ဝီလာတော့မလှသေးပါဘူးအများကြီးစူးစမ်းအောင်မယ်လှဖို့လေကိုမတွေကြည့်ပြီးတော့အတူယူရမှာပေါ့အဲနုပညာလို့တော့တရုတ်ဆောင်လဲကောင်းအောင်မှာဖြစ်တယ်လို့လှဖို့လဲလိုတယ်နုပညာသမားလေးအဲ့ဒါကိုဒီနေ့တိလိုက်ရပါပေါ့ဟုတ်17ပေါင်ကြပါကြီး17ပေါင်ဟုတ်တယ်ဟုတ်တယ်အဲ့ဒါကိုအပဲ beauty clinic နဲ့
ဓာတ်ရဲဝင်လိုက်တာပေါ့အဲဆက်တက်ပေါင်းကြတယ်အခုနောက်ထပ်ဆက်ပေါင်းတော့ထက်ကြခြင်းတယ်တော်တော်တော့ချရမယ်အော်တဲ့ဟဲ့ဒီဓာတ်ရဲပါပဲဟိုစားတော့လေးသူတို့ပြင်မိတယ်အဲ့ဒါပဲစားရတယ်ပေါ့ကိုစားခြင်းနာနေမစားဘူးပေါ့အဲ့လိုမျိုးလေးဟုတ်မနေနိုင်ဘူးဒေါသရေးရမ်းထွက်တယ်အဲ့ဒါတပတ်လောက်ကဒေါသတော်တော်ထွက်တယ်ဒေါသရေးထွက်ပြီးစိတ်မကြည်ဘူးပေါ့နော်အញ្ញာလူတွေကတော့နည်းနည်းကြောက်တာပေါ့အမဲခံအမောကိုတွေ့တော့အမဘော်ဒီလေးကအရန်လာတယ်ပေါ့နော်ဘော်ဒီလေးရန်လာတယ်ပြီးသားတော့အဲ့လိုညနာလေးကလည်းအရန်လာပါအဓိကကတော့မမောက်ကြိုက်တာတော့သူကကြော်ရှင်းပြီးတော့ချက်တည်ရှိတယ်ပြီးအနေထိုင်တိမ်မွေ့တယ်ပေါ့အဲ့ဒါလေးသဘောကျအမောတွေ့တော့တွေ့တွေ့ချင်းလည်းဟိုအရန်သဘောကောင်းပါတယ်ဟုတ်လားအမလှလိုက်တာလို့မလူကဘယ်လိုဖြစ်တော့အမလှလိုက်တာကိုရီးယားပြိတက်တယ်သူတို့ရဲ့ idol အားဖြင့်လည်းလို့ဖြစ်သွားပါပေါ့အရန်တော်တော်လှပါတယ်အာဟုတ်ကဲ့ပါရှင်တီတာဆိတ်ရွှေရတနာဆိုင်ဆိုင်ခွဲပေါင်း၄ဆိုင်ထိရောက်ရှိခဲ့ပြီပေါ့နော်ဆိုင်ခွဲပေါင်း100ဆိုင်ခွဲပေါင်း1000ဆိုင်ခွဲပေါင်းတောင်းချီထိအများကြီးဖွင့်လှစ်နိုင်ပါစေအောင်မြင်မှုအတွန့်ရှည်တည်တံ့ပါစေလို့တီတီတီတာနဲ့မြန်မာလေးတော်တာနဲ့စိတ်ချမ်းသာကိုကျမ်းမာပါစေလို့ဟုတ်လားဆုတောင်းပေးပါရှင်ဟုတ်ဆိုင်တလေးစာလေးကတော့အမှတ်161ဗညာဒနာလမ်းမဦးကုန်းရက်ကွယ်တာဝန်မြို့နယ်ယူဇနာပလာဇာနီးပါရှင့်ဆိုင်ခွဲလေးမှာလည်းလာရောက်ပြီးတော့အားပေးပါအောင်လို့ကြွချင်ပါတယ်ရ90အတွင်း3000ပိုက်ဆိုင်မဲ့အခွင့်အရေးလည်းရှိရတဲ့အတွက်အမြန်လေးလာရောက်အားပေးဖို့ဖိတ်ခေါ်ပါရှင့်